ရှိပါစေကျွန်တော်တို့တချင်းစာသားထဲမှာလဲပါပါပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်ကျွန်တော်ပုံမှာလုံလောက်တယ်ဟာလေလုယာဒါကြောင့်ဖရာရဲ့ကျေးဇူးတော်ချီးမွမ်းဖို့ဒီကနေ့မှလဲကျွန်တော်ဒီဟာလေးလဲပတ်သက်ပြီးတော့မှနည်းနည်းတတ်သိခိုင်းတဲ့အတူတူကဆွေးနွေးခြင်းပါတယ်လို့အဥစ္စာဘုရားမိတ်ဆက်ချင်တာကကျွန်တော်နာမည်မြတ်ထွန်းလို့ခေါ်တယ်ဆရာနဲ့နာမည်ပြောင်းမြန်ဖြစ်တယ်ဟာလေလုယာတ
ကျွန်တော်ကောက်ကွာကျွန်တော်တို့အဖွဲ့ကလည်းနော်ဆရာမဆယ်ကလွယ်လို့ပေါ့တခြားသူတွေလည်းကျွန်တော်ထင်တယ်ကျွန်တော်လူပဲပထမဆုံးဖြစ်လိမ့်မယ်အဲကြောင့်ကောက်မှာဆရာထွန်းမြတ်ဆိုတဲ့နာမည်ကြားရခါကျတော့ကျွန်တော်ပြောတယ်အဲ့တော့ငါနာမည်ဘျောင်မြန်ဖြစ်နေတယ်လို့ဆိုအားလုံးကဘျောင်မြန်ဖြစ်နိုင်တယ်လို့ဆိုတော့ကျွန်တော်ဖွဲ့ကျွန်တော်အားပေးတယ်တယောက်ကပြောပါတော့ဆရာလည်းတည်ကြတယ်ပိ
ော့အချိန်တွေမြောက်များစွာယူသွားလိမ့်မယ်။ဒါကြောင့်ဆွမ်းနာအောက်မှာတော့မနေ့ကကျန်းစာတင်တန်းမှာလည်းဆရာမဆရာမိတ်ဆက်ခဲ့ပါတယ်။ကျွန်တော်တို့ဒီမှာမမြင်နိုင်တဲ့နေရာမှာဥဆောင်လာတော့ကျွန်တော်တို့အဖွဲ့ကိုတန်ရှင်သောဝိညာဉ်တော်ဖခင်ကဥဆောင်နေတာဖြစ်တယ်။ဟာလေလုယာ။မြင်နိုင်တဲ့နေရာမှာကတော့ဆရာမဆရာကနေပေါ်မှာတင်းလီတာအဖြစ်ကျွန်တော်တို့အဖွဲ့ဥဆောင်နေ။ဒီနှုတ်ကပတ်တော်ပိုင်းမှာကျွန်တော်ကတော့ဖခင်ချီးစွာအဖြစ်အသုံးတော်ခံခွင့်ရတယ်။ Now healing ဒီကျန်းမာခြင်းနဲ့ပတ်သက်ပြီးတော့မှဆုတောင်းတဲ့နေရာမှာဆိုင်မွန်နဲ့ဆူသူတို့နှစ်ယောက်ကဖခင်ကသူတို့ကိုဆုကျေးဇူးပေးပြီးတော့မှနော်ဒီတကြောလုံးမှလှုပ်ဆောင်လာခဲ့တယ်။နောက်ကျွန်တော်တို့ညီလေးတွေညီမလေးဒီမှာဆရာဝန်တွေပါလာတယ်။ကျွန်တော်နဲ့ဆရာမရှယ်တို့ကလွဲလို့ကျွန်တော်ကဆရာဝန်တွေဖြစ်တယ်။ hallelujah နော်ဆရာဝန်လေးဆရာဝန်လေးတွေမဟုတ်ဘူးဘွဲကအမြင့်ဆိုဆရာဝန်ကြီးတွေပါလာတယ်။ hallelujah လူကတာငယ်တာသူတို့ဘွဲတွေကမြင့်နေဆိုတော့ဆရာဝန်ကြီးတွေပါလာတယ်။သွားဆရာဝန်ကြီးတွေပါလာတယ်။ဖခင်ကြီးဆိုအပြစ်ဒီတစ်ခေါက်ကျွန်တော်ပြီးခဲ့တဲ့စက်တင်ဘာအောက်တိုဘာ18အောက်တိုဘာ16ရက်နေ့မှာကျွန်တော်မြန်မာပြည်ကတချို့ကတော့ထွက်လာတာဖြစ်တယ်။နောက်ဩစတြေးလျတချို့ထွက်လာတယ်။နောက်ဟိုဒီချင်းမိုင်ကထွက်လာတယ်။ထိုင်းကထွက်လာပြီးတော့ကျွန်တော်ဘန်ကောက်မှာစုပြီးတော့မှဒီတစ်ခေါက်တက်ကတော့ကျွန်တော်ဘန်ကောက်ကနေရနောင်းဒီခင်ဗျားတို့ကပုံသိပါကျွန်တော်တော့သိပ်မသိဘူး။အဲတောင်ဘက်အချမ်းကိုနောက်ဆုံးသွားခဲ့တဲ့နေရာကတော့ဖုခက်အထိကျွန်တော်တို့ဒီတကြောမှာရွာတွေမှာအထိကကျွန်တော်တိုင်းတစ်ပါးမှာရှိနေမြန်မာလူမျိုးများအဓိကထားတယ်ဒါပေမဲ့မြန်မာလူမျိုးများလို့ပြောတဲ့အခါမှာဒီထိုင်းနေလေကျွန်တော်ကြီးဆိုတော့ကြောက်ခွင့်ဖခင်ကပြင်ဆင်ပေးတယ်အဲ့တော့ဒီဆေးပိုင်းဆိုင်ရာသွားဆရာဝန်တွေကကြည့်ပေးတယ်ဆရာဝန်တွေကကုပေးတယ်သူတို့ပြီးရင်ကျွန်တော်အလဲရောက်လာတယ်ဟာလေလုယာလာတယ်များသူမလွတ်တိုင်းကျွန်တော်အင်္ဂလီဝင်ငှားတယ်ဖခင်ကြီးဆိုတော့ပြီးတာနဲ့တခါတည်းဆူတောင်းတဲ့ဘက်ကတခါတည်းဆူတောင်းတယ်ဆိုတော့မြောက်များစွာကိုဖခင်ကပြင်ဆင်ပေးတယ်ညတိုင်းညတိုင်းမှာလဲကျွန်တော်ရောက်တဲ့အသင်းတော်ဗမာအသင်းတော်တွေ့ဗမာအသင်းတော်ပါဝင်တယ်ထိုင်းသင်းတော်တွေ့ထိုင်းသင်းတော်ပါဝင်တော့မှကျေးဇူးတော်ကြောင့်ကျွန်တော်ညတိုင်းမှာနော်နှုတ်ကပတ်တော်ကေတင်ချင်းဝင်ငါခွင့်ရတယ်ဆုတောင်းခွင့်ရတယ်ဖျားသခင်ကနမိတ်လက္ခဏာတွေမြောက်များစွာတွေ့ရတယ်ဆိုတော့ဖျားကျေးဇူးတော်ကိုဥစွာပြမချီးမွမ်းခြင်းဖြစ်ပါတယ်လို့ကျွန်တော်ပုံမှာကောင်းမြတ်တဲ့ဖျားသခင်ဘုန်းတော်ထင်ရှားပါစေကျွန်တော်ရဲ့ကျွန်တော်ဒီ hands and mission ရဲ့အဖွဲ့ဝင်တထောက်တနေရာတော့ပါတယ်ဒါပေမဲ့ကျွန်တော်တကယ်တမ်းလက်ရှိလုပ်ကင်နေတာကတော့တရုတ်ပြည်နယ်စပ်ဘာမှပြီမှာဆိုရင်ရှမ်းပြည်မြောက်ပိုင်းလောက်ကိုင်းဒီလောက်တွေကြိုင်တာတော့မဟုတ်ဘူးเนาะနာမည်ကလောက်ကိုင်းဟိုကျွန်တော်လောက်ကိုင်းဆိုနည်းနည်းလက်နဲ့ကျွန်တော်ဒီဟိုအဲ့ဒါတွေတော့မကြိုင်ပါဘူးဆိုတော့လောက်ကိုင်းဆိုတာကဘာမှကိုးကန့်เนาะကိုးကန့်အခုတော့ကိုးကန့်အထူးဒေတာအထူးဒေတာမဟုတ်ကိုးကန့်အိုးကိုးပိုင်းအုတ်ချုပ်ခွင့်ရဒေတာဖြစ်သွားပြီအရင်တော့ကဒီစစ်ဆိုးရလက်ထက်တုန်းကကိုးကန့်အထူးဒေတာတစ်ငိမ့်ငိမ့်ရဲ့အဖွဲ့တွေမှာပထမဆုံးလို့တဲ့အဖွဲ့အဲ့ဒီဒေတာမှာဖခင်ကြီးဆိုအပြင်အမှုတော်များပါဝင်နေတယ်ကျွန်တော်အသင်းတော်နာမည်ကလောက်ကိုင်းအင်မနွေချတ်ချ်เนาะဆီနီယာပါစတာတယောက်ဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့မိတ်ဆက်အနေနဲ့မိတ်ဆက်ခြင်းပါတယ်လို့တခြားအကြောင်းအရာတွေ့လို့ရှိရင်ရှင်းသွားမယ်ဒီကနေ့မှာကျေးဇူးတော်ကိုချီးမွမ်းတယ်ဒီမှာဆရာကြီးတို့အဖွဲ့ကတော့ဆွမ်းနာကဆရာဦးထ
ထုံမြတ်ကပြောသွားခဲ့တယ်သူတို့လည်းခီးထွက်နေဆိုတော့ဆရာကြီးတို့မရှိမှလည်းဆရာဦးထုံမြတ်ရဲ့ဥဆောင်ခြင်းအဖြစ်ကျွန်တော်တို့ဒီနေရာမှာပါဝင်ခွင့်ရက်ခွင့်ရတော့ကြောင့်ဖရာကိုကျေးဇူးတင်လို့ဒီမှာရှိတဲ့ဆရာနဲ့အတင်းသာအားလုံးကိုကျွန်တော်အဖွဲ့ကိုစားကျေးဇူးတင်ကြောင်းပြောချင်ပါတယ်လို့ခင်ဗျားတို့ဘုံမှာဖျားရှင်ကောင်းကြီးပေးပါစေဒီနေ့မနေ့မှာမနေ့နေ့လည်းမှာကျွန်တော်ကျမ
ရှင်ပေါ်လူကပြောပါတယ်ခတ်သိန်းသောအရာတို့ဟာနော်ခတ်သိန်းသောလို့ပြောတယ်ခတ်သိန်းသောဆိုတဲ့အထဲမှာကျွန်တော်တို့ခင်ဗျားတို့ကပုံသဘောပေါက်ပါလိမ့်မယ် အဆိုးလဲပါတယ်အကောင်းလဲပါတယ်ဝမ်းမြောက်ခြင်းလဲပါတယ်ဝမ်းနေခြင်းလဲပါတယ်ခတ်သိန်းသောအရာတို့ကဒီနေ့အသက်တန်ကျွန်တော်နှလုံးသွင်းထားဖို့ကခတ်သိန်းသောအရာတို့ဒီကိုတို့အထဲကကိုတို့အားဖြင့်လို့ပြောပါတယ်ဟာလေလုယာချစ်တော်မတော်တော်မမိတ်ဆွေများဒီနေ့ကျွန်တော်နဲ့ဒီမှာရှိတဲ့ကျွန်တော်မိသားစုများဒီနေရာမှာထိုင်နေတာ ဖရာကိုတိရတာကကျွန်တော်နဲ့ဒီမှာရှိတဲ့မိသားစုတွေကောင်းလွန်လို့တော့မဟုတ်ဘူးတန့်ရှင်းလို့လည်းမထင်နဲ့ဟာလေလုယာကျမ်းစာကပြောတယ်ကိုတို့အထဲကကိုတို့အားဖြင့်လို့ပြောတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အသက်ရှင်ခြင်းအဆုံးသတ်မှာကိုတို့အဘုလို့ငါဖြစ်ဖို့အရေးကြီးတယ်ဖရာသခင်ကြားနိုင်ဖို့ကောင်းကြီးပေးပါစေယေရမိမိသားစကားအခန်းကြီး 38အမြင့်ဆုံးသောဖရာ၏နှုတ်တော်ထွက်ရှိသည့်အတိုင်းမင်္ဂလာနှင့်အမင်္ဂလာဖြစ်တတ်သည်မဟုတ်လောနောက်တစ်ချက်ကျွန်တော်ပြန်ဖတ်ပြခြင်းနဲ့အမြင့်ဆုံးသောဖရာနှုတ်တော်ထွက်ရှိသည့်အတိုင်းမင်္ဂလာနှင့်အမင်္ဂလာဖြစ်တတ်သည်မဟုတ်လောကြားနာတဲ့ကျမ်းပိုက်ပေါ်မှာဖရာသခင် နားလည်နိုင်ဖို့ကောင်းကြီးပေးပါစေ။ထာဝရဘုရားကယေမိအားဖြင့်ကျွန်တော်ကျွန်မကိုတုံသင်ထားတယ်။အမြင့်ဆုံးသောဖရာရဲ့ထွက်တဲ့စကားအလုံးအတိုင်းခတ်သိန်းသောအရာတို့ကဖြစ်လာတယ်တဲ့။ဒါကြောင့်ဒီနေ့မနေ့မှာနေ့လေဒီနေ့မနေ့နေ့လေမှာကျွန်တော်နဲ့ဒီမှာရှိတဲ့ကျွန်တော်မိသားစုများတစ်ချက်လေးခွန်အားယူခြင်းနဲ့အဲ့ဒါကဘာလဲဆိုတော့ ဖယားသခင်မသိဘဲနဲ့ဖြစ်တော်အရာမရှိဖယားသခင်နော်နားမလဲဘဲနဲ့ကျွန်တော်တို့သက်တာမှာကြုံတွေ့တော်အရာမရှိတော့ကြောင့်ဖယားသခင်ဒီကျွန်တော်တို့ပေါ်မှာကြီးမားသောအမှုပြုဖို့ဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်ကျွန်တော်နဲ့ဒီမှာရှိသောမိသားစုများကနားလဲသည်ဖြစ်စေနားမလဲသည်ဖြစ်စေဖယားသခင်ပြုတ်တဲ့အရာပေါ်မှာကြည်နပ်ရအောင်ဟာလေလုယာဒါကြောင့် ဒီမနက်မှာအတူကခွန်အားယူခြင်းတဲ့အရာကဖယားသခင်အထဲမှာကျေနပ်ခြင်းပရိစလောဒီအရာကဖယားသခင်ကျွန်တော်အသက်တာကိုတွင်တင်ပြီးတော့မှဖယားသခင်ဖွင့်ပြတဲ့အရာတစ်ခုဖြစ်တယ်ဒီနေ့ကျွန်တော်တို့ကနော်ဖယားကိုကျေနပ်ဖို့တဲ့မိမိရဲ့လှုပ်ဆောင်မှုတွေမိမိရဲ့သိခြင်းရှိခြင်းတတ်ခြင်းပိုင်ဆိုင်ခြင်းအပေါ်မှာကျေနပ်တတ်တယ်ဒီနေ့ကျွန်တော်အထူးထပ်လောင်း၍ ကျွန်တော်ကိုကျွန်တော်ပြောသလိုဒီမှာရှိကျွန်တော်မိသားစုများအတူတကဝစင်ခြင်းရအောင်ဒီကနေ့ကျွန်တော်တို့ကျေနပ်နေတာကဘယ်ပေါ်မှာလဲတခါတည်းမှာကျွန်တော်တို့ကပညာတွေသင်တယ်နော်စူးစမ်းပြီးသင်တယ်ဘွဲဒီဂရီတခုပြီးတခုရလာတဲ့အခါမှာအဲ့ဒီဘွဲဒီဂရီတွေပေါ်မှာကျေနပ်တတ်တယ်ဟာလေလုယာချစ်တော်မတော်မမိတ်ဆွေများကျမ်းစာကပြောတယ် ကျွန်တော်တို့ရဲ့အတော်ဆုံးအတက်ဆုံးဟာဖယားသခင်ရဲ့အညံ့ဆုံးတဲ့ညံ့တယ်လို့ပြောတယ်။ကြားနိုင်ဖို့ဖျားရှင်ကောင်းကြီးပေးပါစေ။ကျွန်တော်စီးပွားရေးစူးစမ်းပြီးစီးပွားရေးရှာကြတယ်။စီးပွားရေးရှာရင်အဥ္စာစီးစိန်တွေကျွယ်ဝလာတဲ့အခါမှာမသိမတာနဲ့ကျွန်တော်ရဲ့ပိုင်ဆိုင်တဲ့စီးစိန်တွေအပေါ်မှာကျေနပ်တတ်လာတယ်။
tinh do ya ruwa ta ma hou chin ma piao le twa nai ne so ma mi ja so ne hallelujah di ni chin no ru ye ji na chin a long wa phaya ta khin me phit ya me hallelujah chin no a tin yau sia tiao phit de ta ke a phit phit chin no win khan na tin yau sia tiao phit de kha ma ta nin ku ni ni so yin di ma sia ru le khan sa ma be ta nin ku ni ni so yin no a chao myo chao mo ywa lo myan a tin da ri taim la bu so yin a the ma shat tha maung ni da dong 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 le o no chin no ai paw ma ne chin mya chin a paw ma sait the ma so yin to ka yauk dat de di ni chin no phaya ga tun tin sou ma de lu re ko chin nat da la phaya ko chin nat da la hallelujah phaya thakin boun no tin sha ba si phaya thakin chin no ko tin yauk sia le tha de ta yauk shin ai ta yauk ko मंगन सो तुम तीन बोगा चिनो बाइन फिटे पुमा का पया पुमा फिटे हालेलुया चिनो रे चीने चिहा लूरे पुमा फिफिबु दिने चिनो दिमा यद निरा शिमा ट्वाबी तो चिन सुरा का पयेट को फ्योबी रा महोबु पया को चीने से बो फिटे हालेलुया पया के बोनो चिन शाबा से दिने चिनो रे लुए मारे ट्वे को पया सोम मारे मे पयेट को फ्योबी ना ला ना को मे नि दला हालेलुया ခမညာအိတ်ကကျွန်တော်အိတ်ကတချိန်လုံးဖောင်းမှာမဟုတ်ဘူးမယုံမရှိနဲ့ကျွန်တော်တို့ကျင်နဲ့မှာကဒီအိတ်ဖောင်းခြင်းပိန်ခြင်းပေါ်မှာမဖြစ်ရဘူးဖယားရှင်ပြုတ်တဲ့အပေါ်မှာကျင်နဲ့ရမယ်ဟာလေလုယာဖယားရှင်ပေါ်မှာအမှန်တကယ်ကျွန်တော်တို့ကျင်နဲ့လာရင်ဖယားသခင်ကအဲ့ဒီသူကိုမြင်မှုတ်နဲ့ကချီးမြောက်ပိုင်တဲ့ဖယားဖြစ်တယ်ကျမ်းစာကပြောတယ်နောက်ချီးပုံတွေကဆွဲထုတ်ပြီးတော့မှမ
ดีนี่มันเน่นี่แหละมาจนเอาป่าวินจนเอาอติรัวดีตะเฉ็ดเลโกสิ้นซาอยากอ๋อจนรู้เยจีแน่ฉิงอ่ะเป้อ่อมาเลยดีนี่หลูนี่ก็ตะโจอမျိုးသားတွေကမင်းကလေးတော့ကို့အမျိုးသမီးချောချောလေးရတဲ့ခါမှာจีแน่ပြီးတော့မှာဟိုငါမိမတလောက်ကလုံးအချောဆုံးမိမအပေါ်မှာจีแน่နေတာအဲ့ဒါကျန်းစာနဲ့မကိုက်ဘူးတော့ကို့အမျိုးသမီးကจีแน่ပြီးလိုက်ကြွားနေတာ ไอ้ดิอ่อมาจีนัดพุ่มบ่ฮู้ไอ้ดิชั่วๆเลโกไปเด้พะยาโกจีนัดยามเฮลลูยาตะโจอမျိုးသားดิกะเนาะตะโจอမျိုးသမီးดิกะแลตู้ออกจาตะเทจี้โกยาတော့อมลีงายอกจาตะเทจี้จีนัดนี่ล่ะขะเหมตะเทจี้บ่มามาจีนัดเนี่ยอฉิ่มเมยผ่องเปลี่ยนขะเหมดูกงเนี่ยเม็ดอีตกตวาเลยเมไอ้ตะเทโกไปเด้พะยาโกจีนัดยามเฮลลูยาชิดอมโรมามิสุยเนี่ยดีนี้จนรุ่ยจีนัดชินอาลงดิ พยัญตะคินอ่อมาพะยามิมิมิตัตตาสร้างเสร็จป่ะจ้างสาก็ပြောတယ်ခတ်သိမ်းတော့အရာတို့ဟာကိုတို့အထဲကထွက်လာတယ်ကိုတို့အာပြဖြစ်တယ်ဒီနေ့ကိုတို့အဖို့လုံးကဖြစ်ဖို့ပဲဖြစ်တယ် Praise the Lord. Hallelujah. အရေးကြီးတယ်ကျွန်တော်နဲ့ကျွန်တော်မျိုးသမီးကျွန်တော်မှာအိမ်အောင်ရှိတယ်တကယ်ပြောပြတာလေ ကျွန်တော်မှာအိမ်အောင်ရှိရဲ့တားလေးတယောက်ရှိတယ်ကျွန်တော်နဲ့ကျွန်တော်အမျိုးသမီးနဲ့အမြင်တရားကိုဆွေးနွေးတယ်ကျွန်တော်အမျိုးသမီးကဆရာဝန်တယောက်ဖြစ်တယ်เนาะအခုလက်ရှိပြေးလွင်ဒီပြေးလွင်မှာကြောက်မျိုးတော်တာဝန်ကြနေတယ်အထက်မြန်မာပြည်စေးသူစင်နာဦးစီးဌာနမှာသူစင်နာမှုလက်တော်ညွှန်ကြားမှုတယောက်ဖြစ်တယ်အရင်တော့ကျွန်တော်တို့အဲ့လိုပဲဟိုပြောင်းဒီပြောင်းနဲ့အစိုးရဝင်နေဆိုပြောင်းနေချိန်မ
चनो दू प्यो प्या मई माए लूना ला रे पोमा चीना पाने फया पोमा चीना याओ मारू डिग्नी साने रा फया खेन चुई रूप चटे हाले लू या तक जमा मशीन है फया चुई माप चटे अयक तया सिने फया चुई माप चटे मारू ये चीना चिया फया खेन पोमा चिया प्रे चलो फया सिमा चलो सुटाऊ लुरी फ्याबू सुटाऊ
तगे बोरा लूरे प्या बुरो सूम डाऊ प्या भी दूरे फया मिट डाने च्यामा बुरो सू डाउ भी चनुरे ची न छिहा फया तखें पोमा फ्यामे तके खमियाने चनो ये न लोगारी का ले फया गो टके ची न पी सोए मयो मशीन छिटो मुदर मामी सोई म्या खमियाने चनो मी मौनेगा स्वे ठो नाई भी फिटे हाले लुया नौ छे बोनेगा स्वे ठो भी मेन दारू ने ठाया दो खुन पी मैं प्या फिटे चनुरु न लोगा मप्याने देवी फया देखेगा छी म्या तेन दो मछी म्या แล้วเจ้าจนรู้เยจีนเนี่ยฉิงอ่ะเบ้ปอมาเลยอมุรสงเนี่ยตะชู่ตะชิ้นสู่ได้ตูดิอตันกองเนี่ยปอมามาจีนน่ะบาเนี่ยไอ้นี่อตันสว่าพยาศิยาลาจนอตันเนี่ยขะมะอตันเนี่ยพยาโกฉีมวนขွင့်ยาล่ะไอ้นี่อตันโกปี้ได้พยาโกเจซุติยาฮาเลลูยาตะชู่ตีคัดได้เปลี่ยเนาะมิวสิกเสียดิมิวสิกชั่นดิตีคัดบ่ตุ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 ลุบไปแล้วมา ไอ้นี่อปอมาเป็ดจีนั่นนี่บ่หมอบอู้ตะลอกปัญญากูปี้ได้พะยาเจซุติมาเลยกูรู้อโปโลกอะต้องเนาะขันขวัญยาต่อจ้ะฮาเลลูยาเอ้ดิโลหมอบเวมิมิเยตีจินตัดจินชี้จินบ่มาขะมะเนี่ยจนจีนั่นนี่แม้ซื้อยินขะมะเนี่ยจนเยจีนั่นฉินหาเยชิขันมามะหมอบอู้ไม่ยอมไม่ใช่บาเนี่ยเนาะอ้อกฉิลุไปปยกจาตัวไหนเนี่ยเดี๋ยวดีกะนี้เยจนรู้เยจีนั่นฉินอ้าลงอ่ะพะยาทะคินบ่พะยาแม้ โซนะกะจ้องติสู่ว่าตะชินนี่ไอ้นี่ตะชินสัตว์เนี่ยเสียชีเนี่ยจีเนี่ยชินอ่ะเต้บ่มาบ่ฮู้เนาะอสาตอกบ่มาบ่พนักบ่มาบ่ฮู้พยาธิคินบ่มาผิดต่อจ้องหลูนี่ก็บ่รู้เป็นญินสิกันบุตู่พยาโกจีนัดนี่แต่คามาพยาธิคินก็ตู่อแท้มาเบดูมะซวยทุ้ลงมาได้ญิ่งตะฉินว่าเหมี่ยวฉิงเปลี่ยนไปดิฮาเลลูยาไอ้นี่อย่าก็ တကယ်စစ်မှန်သောကျင့်နှံ့ခြင်းတစ်ခုဖြစ်တယ်ချက်တော်မှာတော့မမေ့ဆွေများကျွန်တော်တခါကျွန်တော်ဖိလစ်ပိုင်မှာကျန်းစာကြောင်တက်ဖူးတယ်ဖခင်ကတနေ့ကျွန်တော်ကိုစုံးမာတယ်စုံးမာတာမို့တွန်းတင်လာဖိလစ်ပင်းကိုရောက်ပြီးတော့မှတုံးလေးလောက်ကြာတဲ့ခါမှာကျွန်တော်တို့အခက်ခဲတွေကြုံရတယ်ဘာတွေကြုံလဲဆိုတော့နံပါတ်1အင်္ဂလိပ်စာကျွန်တော်သိမကျွမ်းဘူးနံပါတ်2 ကျွန်တော်ရဲ့ပတ်စပို့ကတက်တန်းတူရမယ်နံပါတ်4တော့ကျွန်တော်ရဲ့ဗီဇာအတွက်ကျွန်တော်ဗီဇာပြောင်းရမယ်တူရစ်ဗီဇာအနေပြီးတော့မှဒီမစ်ရှင်နီဗီဇာတော့ကောင်းစတူဒန့်ဗီဇာတော့ပြောင်းရအောင်မယ်ဒီဟာဒီအားလုံးကပတ်စပ်လိုတယ်တနေ့တောက်ကြံလေးတည့်ရမှာကျွန်တော်ကောင်းကောင်းမှတ်မိတယ်ကျွန်တော်တယောက်တည်းကျွန်တော်ရဲ့အခန်းလေးထဲမှာဖရာကိုဆုတောင်းတယ်ဖရာသခင် ဒီလိုအခက်ခဲတွေနဲ့ကျွန်တော်တက်မှာရင်ဆိုင်ရတာလေမြန်မာပြည်မှာအသင်းတော်လည်းရှိတယ်အသင်းသားလည်းရှိမိသားစုလည်းရှိတယ်သူများလို့အကောင်းစားကြီးမဆိုင်အောင်မှပုံမှန်တော့စားနေတယ်နောက်သူများလို့ဖော်ဖော်တည်နေမတုံးအောင်မှတုံးတင်တဲ့တော့ဘုရားကတုံးခွင့်ပေးတယ်ဘာဖြစ်လို့များဒီလိုအခက်ခဲတွေကြုံကကိုမသိကျွန်တော်တက်တဲ့ကြောင်းမှာဗမာလူမျိုးကျွန်တော်တယောက်ပဲရှိတယ်ဆိုတော့စကားပြောရင်လည်းတက်တက်မတက်တက်
Eta ka paale so. You must be satisfied me. Hallelujah. Lui dong mulai. Aku cuma piang piang lalu lalu ni. Adi cing, adi karung wa, lomba mulai kebu. Mengaku cina ya pa, cina pa. Cina piade, kulo, dekelu mian, cina semua sahpi mesu tiaw tuin lo cina mah pa. Ni dah temin sabu, tiaw kan ibu mangat, temin si tepi dia tu, pelau mian cina saya kau mulai. Terlalu kekele visa aku, ngadu pi dia tu cina mah pa. Aku ah. Pama mabie zongwe, paku jina ya maale. Sup tau ne. Dudi aje piya laare. You must be satisfied. Mi jina pa. Ha. Ma jina na. Pama mabie zongna yu, pwilu toa jina maale. Tati ke piora, aku piora lulu lino. Hame eidu wama jina. Tati aje sup tau ne. Di abe ta. Mi jina pa. Jano miyasi meida ya kaima. Miyasi meida ya kama. Ngura rumbo, te a miyiri jala. No, you must be satisfied. Paku cina mah, ceno nama lembu. Alu biso ni cina bukan kebu. Tapi luar cedih dalam mian ni raju. Cina bah, paku cina ya mana.
nam le nai bu cino ba ku cina ma ba ma ma pi zong nai yo cina ba ba lu biao ma lin biao ya ma la da le ma hu mye si be mai da mye pao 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 cha le chei ma phaya kya mi nga ko cina ba da de ku be nau song ma cino ai di mye yi cha de ka ne phaya o biao de lord I satisfy you, you. Hallelujah. Kuroku jino chi na ba de. Pu su cha la mye ya. Da mae jino byo de. Na ma le ku jino kuroku chi na de. Hallelujah. Ma na pyan ne ko jino blu yak ma jino ma ti nai ku. Na ma le ku da mae kuroku jino chi na de. Chi na de. Parama do sai ma ba ku. Da mae chi na so lo chi na lai da. No chi na de. Chi na de. Ba ma do ma tu chi na de. ထမဲအဲ့လိုနှုတ်ကနေဝင်ခိုင်းဝင်ခိုင်းနဲ့ဖယားသခင်ရဲ့နှစ်သိမ့်ချင်ရကျွန်တော်ထဲရောက်ပါတယ်ဟာလေလုယာဟာလေလုယာဖယားသခင်ဘုန်းတော်ထင်ရှားပါစေနှုတ်ကနေအချိန်ပေါင်းမြတ်များစွာကိုရောကိုဝင်ခိုင်းနဲ့တော့ကျွန်တော်နားမလဲဘူးကျွန်တော်ဖယားနဲ့စကားပြောရင်ကျွန်တော်စကားလုံးလှလာသိမ့်မတုံးတတ်ဘူးအရင်တော့ကျွန်တော်ခရစ်ယာန်မဟုတ်ဘူးဆိုတော့တော့စကားလုံးကကျွန်တော်ပြောချင်တာပြောလိုက်တာကျ
ဝမ်းမြောက်လာတယ်မျက်ရည်တော်ကျနေမဲ့ကျွန်တော်အထဲမှာတအားဝမ်းမြောက်လာတယ်ဟာလေလုယာကျွန်တော်ယုံကြည်တယ်မိနစ်တော်နိုင်တနိုင်ဝင်းကျင်လောက်တကယ်ကိုကြည်ကြပါမှဆုလဲမတောက်ဘူးပါမှမပြောစကားလုံးကကိုတော်ကျင်းတ်ပါတယ်ဟာလေလုယာပထမတော့စိတ်မပါတော့ပါပြောမယ်နောက်ပိုင်းမှာတကယ်အထဲကနေလှိမ့်လိုက်လေလေကိုတော်ဖျားကိုကျင်းတ်စွာဖြင့်ကျေးဇူးတော်ချီးမွမ်းမိတယ် အဲ့ဒါပြီးတော့ကျွန်တော်ကျင်းတ်သွားတဲ့ခါမှာပို့သွားတယ်ဒါပေမဲ့စပွဲဟောမှာဘာမှစားကြတော့မရှိသေးဘူးကျွန်တော်ရေချိုးကတန့်စင်ကန်နဲ့ဝင်ပြီးတော့မြင့်လာပါတက်မြင့်လာတက်ပြီးပြန်ထွက်လာတော့ကျွန်တော်ဖုန်းကမိလာတယ်ပါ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 ဆိုပြီးဟာအကြည့်တော့ဒါကနိုင်ငံသားဖုန်းခေါ်ဖြစ်နေတာဟာနဲ့ဟယ်လိုဆိုတော့အဲ့တော့ပါပါစတာတဲ့နေကောင်းလားကောင်းတယ်ခင်ဗျားဘာလုပ်လဲကျွန်တော်မသိဘူးဟာတဲ
tua mila so, eh, dulu dulu dulu, kek kek sih, dah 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 dah, piala itu, sorry no, aku dah bahamah mesti dewi deh, ha, ha, Yesus doh, Hallelujah, time eh tema, a tema piala ni deh so, isi be, Yesus deh mana, dulu kek kek sih mah, mipo ya lah Yesus doh, Hallelujah, Pastor, Yesus deh ni, kisah sih no, kredit guru bi me, lain nak so ni jano, mupu ni ne bo bi me. ตาช้างไหนเงี้ยพี่เด็กปัทมาเอาตรงฟงเวนอะไรฮาเลลูยาอันนี้เช่นพงนี้ใช่ปะกูรู้กูรู้กูจีนให้บาร์เลยปูวีโบลาเลยฮาเลลูยาโนกูรู้กูจีนให้บาร์เลยแต่ไม่ไปดูสานีโนกูรู้ที่เกี่ยวอะไรปะพยายามกูจีนให้เด็กที่ฮาอารูพยายามยืนให้พยายามพี่เด็กดูที่อาจารย์ฟงมีอะไรรังส์เชื่ออ่าแต่ก็ จันโอยาวเดียวจะจ้าบีจันโอยาวเนี่ยตั้งยังเดียวพี่เด้ปัสสาวะชีมาสู้ลูกอันนี้จันโอก้าวไกลเลยฮ่าตั้งยังจีมีนพารุงออกฟงฮ่าสอรีปัสสาวะเลยอากูประมาณสิเด้งาสาวมาเวสิเด้ฮาร์เด้ปัสสาวะจันโอสุดดองบีบ่าวเลยอ่าเอเอกว่าเตียวจะพี่นี่เลยสุดดองบีบ่าวด้วยสุดดองบีบ่าวเลยสอโมบุดีนี่จันโอบัดดีเลยฮาเลลูยาฮ่ามีนบัดดีสอเฮบีบัดดีพารุงเลยจันโอปัสสาวะตุยจีนเลยพารุบุเลย พ่อพี่ไซมาเชียงเอาเนี่ยฮาเลลูยาโอเคงานเราไม่ใช่มาลาดับบุลาเล่มาลาดับบุลาบุเลยสิมาพี่บุสมิงานสิลาเกโอเคสิลาเกไหมภาษาลาเกไหมสิบว่าไซมาเชียงเอาเจ็ดดามาซาฮาเลลูยาพยายามกูอัตเทกาจีเน่เด็กขามาพยายามที่จะลงตรงนี้เนี่ยกูเปลี่ยนเปลี่ยวเปล่าลุลุลีแต่ไม่เอ็งละก็อัตตาเนี่ยยิ่งมีตรงที่เนี่ยอยากจะเดชิดออกมาเราบ้างไม่ใช่ไหมทีนี้พยายามที่เก่งอ่ะ จันทร์รู้เดียวสีได้เนี่ยนั่นลงหน้ากูมีเนี่ยพยายามจะเดจันทร์รู้จันทร์เนี่ยเชนเนี่ยเปย์บอมาจันทร์นี่ละเลยจันทร์รู้จันทร์เนี่ยเชนอ่ะจันทร์รู้สีจันทร์ตีจันทร์โอ้จันทร์รู้ไปใส่บุบมาจันทร์นี่ไม่ยอมไม่ใช่เนี่ยประมาณสักมาโน้กูโลกาจิกาเนี่ยมีเนี่ยเปล่ากูเสียใจด่าเดียขนาดเปล่าตัวไหนเนี่ยขนาดเนี่ยมีไม่เปล่าตัวไหนเนี่ยสรุปจันทร์รู้จันทร์เนี่ยเชนอารมณ์ดีพยายามบอมาพิมพ์ไปดูพยายามกินอันโอเวอร์ลงหน้าเ
नीने का लोली देशी फैया थे ऐ निगा सा
पूसाऊ मीरे फियाप चटे फियाद के बोनो ठे शाबाजी तेरे ठीक नहीं चनो चटे चनो मितासु म्या ठीक नहीं चनो रूए चीने चिया पेपो माले चंदा माची दे खामा इतिला लुम्बे टूटिया शिम्बे फिरे डावे डावे का निगोशिया उसीले ऐडे निगोशिया उठे मा अंगे जों फिरे तू अकोची दे खोनिया का आगो माउंटने तो जो शिम्बे ये शोलुए तमा सिमुड़ाने फिरे डावे का रो चंदा मा पिन्या ये चीन टीचा मिलिया चनो अटीचा रो मतिवु टाइमे टीचा रडुआ रो नो ठट्ट तू लोग तू चाऊ ने नुआ चाऊ ना फेटे चेनो लोग माती लो यारे MBBS भो यार ब्रुमा नुआ में चाऊ हाले लो या हा मे नो सिया हुए तू हा तू चाऊ ब्रुमा मखाएंगू ठेके ब्यो राबा मखाएंगू नो टके इंजीनियर जी हे मे इंजीनियर मो नुआ रे चाऊ सेटे चाऊ मिशी नो तू गे रंग खोने खालो चा ने तू सो तू हा मे लोग ना नुआ चाऊ लाई बा तखा रंग ता टके अफि फे तखा तेनो मीता मेम्यू मा अमु चेनो अमु सौने छेमा तेनो बा खोब चीज रो छिमो ने सेने औजें ठोटे नि हा हालेलुया सेने औजें ठोटे नि सेने औनु चीज रो छिमो चेनो रे पिन सिमी तोआ जा रे ए यारो के अथू सुटोंग खाजे टिन ज्या बा सुटोंग बे मे चीज रो छिमो जाय टिन ज्या हा सोरो ब्यो रे खा जा रो नी लिया था ब्यो दिनी चेनो सेने सामो जा रे हा बलु छिमो हन बे या मा ला मती चेनो रे खोन मा थाई ब्यो मा सेने सामो जा लो चीज रो छिमो ने सो चेनो तया हो जे बा हो मा मती अयो सिनसा ने भया का तई गाउ ने चेनो उ छचिन खोन आ बे रे आ अमु रो सोंग तया का ठा रा रे नी रे म सोई ने गा तुंगे रे खोन खा जा रे हा सोरो प्यतना नो आई मा चेनो खोन आ ब्यान टेट ला रा म सो हु नो म सोई ने गा तुंगे रे खोन खा बे रे ता तके अमु रो सोंग तू तके पिबे ब्यो रा तू छिन नाउ मा नी रे रे तुरु अत ची मा तुरु तुरु तू ऐसा अत देखना तुरु चाऊंगा वे रे नो जो आमा को डबसा ये खा ठाने मा चाऊंटे डे सुरो सेने लाऊ मा चाऊंटे डा सेने लाऊ मा चाऊंटे डो ये खा डबसा ठाने मा चाऊं तो आ कोंजाऊ चाऊ रा वे यू चाऊ ये बिया ना रे तू आ कुन्ने खा जा रे सो आ सामो में पी वू रे तू पी अत ची पी डो अत ची या रू ने सामो में पी वू सामो पी डो जा रे ना तो मा कुन्ने ने म्या मा मे मा बेजा रे डो आऊं तो आ रे ऐ तू आ पी रे ดาก็ตีนอุษาเตียวตัดเดคันน่ะสรุปจนเราပြောจินน่ะกปัญญาตัดเดตูตะหยอกก็บะโดมาตูเจ้าเนี่ยนัวเจ้าเนี่ยเอาไม่หลบดาเวกก็ตะเกปัญญาดิชั้นๆตอกเนาะลุอเมียนเนี่ยบ้วยดีกรีย่ะมั้ยสู้ตูเจ้าเนี่ยลุลงมาบ่ผู้ลุอเมียนมาบ้วยดีกรีไม่ရှိผู้พะยาเนี่ยญ่ปัญญาတော့ရှိတယ်ฮาเลลูยาแล้วมิตาสุก็ตูก็ตั้วตูเจ้าหลุပြောได้คามา तू अठे मा नो दी आलो हा फया खेन ठंगा फिटे सो ना ले तो तू अठे मा चीज रो छिमो नाइने प्रेज द लॉर्ड चनो हो पी गे रे दी जब बाय मा बे दी जों मा ने तछु तिन नो मा चनो वी ngा रे का ब्यो दा रे चनो तछिन चनो ले कांग कांग मिया तछिन सा तकु छिम ला बा ले कासी नाइ मा को रो को छिमो मा ला बा ले मौ मौ ले नो नो अटाइने निनाइमा चनोंगा तछिन ने पद्दन तई मियाउ अलु वे तलोंसा नलोंसा भया रे नो टाइने निनाइमा कुरो को छिमो माला कासी नाइमा छिमो माला दा सोई महौ देबु रे दिनी चनोंगा भया सिन को अथे का म चिन ने दे का मा अपिमा फिप्पे ने दे अया वत्थु रे पोमा चिन ने ने लो चनोंरो अतत्ता का ने तमा बसत लो फिने ला फोंग लाई पैन लाई फोंग लाई पैन लाई फोंग लाई पैन लाई ने फसो चनोंगा अपिन ने मा चिन ने ना ले हा पसा म्या के मिना ले प्यो मी रो मा ชวนนี่ดาโอ้พระเจ้าก้าวเหยียดไล่ดาปัสสัญญาไม่ရှိတော့ပါမုတ်ရေဆွတ်ထားရှုံတော့ဒါလည်းမဟုတ်သေးဘူးဒါဆိုလည်းမဟုတ်သေးဘူးฮาเลลูยาတကယ်ပြောတာပါဒါကျွန်တော်ရဲ့ခြေနဲ့ခြေဟာဖယားသခင်အပေါ်မှာဖြစ်ရမယ်ဆိုတော့အပြင်းတရမှာခြေနဲ့တိုက်စီတိုက်စီနိုင်မှာမဟုတ်ဘူးတိုက်နိုင်နေနိုင်မှာကားစီးနိုင်မှာခြေနဲ့ဘုံမဟုတ်ဘယ်နဲ့ဖယားသခင်အပေါ်မှာခြေနဲ့ဖို့ဖြစ်တယ်ฮาเ
mah tu bawa ini je pi dekat terisan ni be. Tapi mana ciri lo be? Cina lu atang flying nak kisah macam tu. Boleh mana? Terisan ni so, buat apa siapa bantu? Kau kau tu payah cium mana? Daga, ni long daga larat cina cincit de. Hallelujah. Payah aku cium mana? Di drone ni dah ada mesi bahu. Tapi mana? Tu si dia yang ni payah usah bicium mana? Ni long daga cina lu cium mana dekama? Payah dekengah.
มีหมอกก็ฉีเหมี่ยวได้พะยาน้าวฉีบงก็ซ้วยทุบได้พะยาผิดเดลุตะมะอย่างจะปรมาจารย์อคันจีนิดแท้มาเปาะทาเกเลยฮาเลลูยาแล้วดีนี้จนเราชิดได้มิตรสุเมียจนเราชิดได้ญีกุงอมเมียอกูเฉยมาจนเราเนี่ยขะเมียตัตตามาเนาะปะวินจินมาเย็นสั่นจုံด้วยไอ้อะไรผิดเปลี่ยนไอ้ยายจี้พี่တော့มากูกูกูอ้ามะโลอ้าเมียเมียผิดนี่แกยมิตรตาเนี่ยอาจารย์ปิゅจินเลยญัสิไม่บีกูเรากูจีน่ะปา ฮาเลลูยาฮาเลลูยาพระญาติขินทีตะหยอกชิ้นสีใดอัตตะกูมีแน่พระญาติตะหยอกชิ้นสีใดกูตีแน่พระญาติผิดเดแต่ว่าก็พระญาติกูชิมวนชิมวนน่ะกามาบะเนนิดดิบลาจาเรตูพระญาติจ้างตามามายีท่าတော့จรไม่ตีกูだใบ้ตูพระญาติกูไล่ๆเลยๆจีนัดแต่คามาพระญาติก็ใหญ่ณีรู้ไม่อ่ะบู ငင်းနေလို့မရဘူးသူ့အကိုခုနှစ်ယောက်ကရှမွေလာရှိမှာတန်းစီပြီးသူတို့ရဲ့တတ်ချင်းသိချင်းနေရှင်ပြပြီမဲ့ဖယားသခင်ဒီအဲ့ဒါတွေကိုကြည့်တဲ့ဖယားမဟုတ်ဘူးနှလုံးသားတွေကဘယ်သူဟာငါ့ကိုလိုက်လိုက်လဲလဲကြည်နှက်နေတယ်လဲဆိုတာရှာတဲ့ဖယားဖြစ်တယ်ဟာလေလုယာချစ်တော်မတော်ဘာမိတ်ဆွေများခင်ဗျားဒီဖယားကြောင့်ဘာနဲ့လာတယ်လဲအဲ့ဒါဖယားစိတ်ဝင်စားမှာမဟုတ်ဘူးဟာလေလုယာဒီဘန်က
अजें सोमा खम्याने चेनो न लों दारेगा फयागु ब्लाउडी चीना निदले praise the lord फयाद के बोनो ठे शाबाजी दिनी फयागु चीना लाए फयाद के ऐडी तुगु मजाव जाओ कांची पी में फयाप चेते थम्याओ जंखाई नसे अंगे नसे ने लेबी मा थम्याओ जंखाई नसे अंगे नसे ने लेबी मा ना नामा कोकोया अया खाते नो ना तें सीधो आ चुआ लाई कांची पी में लो प्योरे हालेलुया लू ओ जे ब्राउ म्या म्या ऐडी लू ओ ची बो मा प्यूरे फया मा हो भू तयाओ चें सीधाएंगो सेवन सारे फया चेते हालेलुया चनो ने क्या का डी मा को खाना इंगो रोट आने भी में चनो न लोग ना का पैमा शी दले को को अती जोम से पाले में दिले चनो न लोग ना का फया शें बो मा लाई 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 चीने नहीं ऐडी तू को ची म्या में फया का अगु खम्या ने चनो ने अटूशी ने फया चेते हालेलुया फया के बहु नोटिंग शाबाजी तो जो फया के चीन आओ तभी का फया को न लोग ना का चीन ला रहे खामा पमा पमा मा โอ้เวนอคงจ่อวิชี้เหมี่ยวดาจั้นโปรโมชั่นเนี่ยโหโตจองดาตอดาบวากะนี่ต้านสู่บะยิงเป็ดเต็กอาภิอีเตลาหลูรวยตะเก้นอชี้เหมี่ยวเดชินบะยิงยาดูโกชี้เหมี่ยวดาพะยาทะคินဖြစ်တယ်ฮาเลลูยาฉิตတော်မျိုးတော်မောင်မွှေရှင်များဒီကနေ့ဒါဝိတ်ကိုชี้เหมี่ยวတယ်ဖရာကတခြားသူမဟုတ်ဘူးကျွန်တော်နဲ့ခမညာအခုကိုးကွယ်နေတဲ့ ชีมวานนี่แหละพยาผิดดิฮาเลลูยาไอ้ตรงอ่ะอัตตศีเนี่ยพยาก็ดีกันนี่แหละอัตตศีเนี่ยพยาผิดดิจนรุอปายก็ตะคู่เว้หลุดเลยบ่หลุดเลยบ่หลุดเลยน่ะลงตาเรก็พยาโอจีน่ะบ่จนตางาเนี่ย6เนี่ยอะกูก็17เนี่ยดีลาแม้เอเปรโซ17เนี่ยปี่มั้ยงาเนี่ย6เนี่ยแล้วก็ตัวสกาเปาะตักกาตะไอ้แม้มาซ่าไม่ตัดปูだแม้จนจ้างตาตีนตั้วได้เนี่ยไรมาตูไล่ตัดดิ ไล่พี่จนกูญีเลยบาดิกูญีเลยจ้ําไม่มิงตัวปุ๊ปุ๊เลยเพิ่นวินผีတော့ခါကျကျွန်တော်မှဘာပြောလို့ပြောမှမသိဘူးဆိုအဲ့လိုကူညီတူအိတ်ခံနေကြသူအမြင်နဲ့ဆုတ်တောင်းတယ်ကျွန်တော်ပြောတယ်တာကြီးတခါကျကျွန်တော်တာကြီးခေါ်တယ်ခါကျတားငယ်ခေါ်တယ်တယောက်တည်းရှိတယ်တာကြီးပဲခေါ်ခေါ်ကားငယ်ပဲအတူတူပဲဆိုတယောက်တည်းရှိရတော့ခါကျတားကြီးလို့ခေါ်လိုက်တယ်ဒီခါကျနဲ့စိတ်ထဲမှာတားငယ်လို့ခေါ်ကြတား
Payan, blue suit down there. Hapapala, Lulu, blue suit down there. Kuro, Gina party. Hallelujah. Praise the Lord. Okay, Yabi. Hallelujah. Amina Gina Bata. Hallelujah. Hallelujah. Dita Lunga, Alu, Bibi Song City. Chitomodamami Sumia. Tignitian about 6 years in the alley. Paru Toka Yoni Ale. Machinalu. Machinalu Chetti. No, Holuchi and Pujici, Tiruchi and Pujici, Tiruchi, Tilu Miao, Ama Tilu Mobu, Koga Machinanida, Koga Tema, Machinani de Kama, Machinetia, Kogu Pino, Alu and South Homina. The Geloda, Payag
ကိုနှလုံးသားကချိန်နှက်လိုက်လို့ရှင်အားလုံးအဆင်ပြေသွားတယ်။ကြုံလာတယ်မြတ်။အော်ဂျေစုတော်ပါပဲ။ကုံကြောင်းရှောင်းလည်းအော်ဟာလေလုယာဂျေစုတော်ပဲ။ကားစီရန်လည်းဂျေစုတော်ပါပဲ။ Praise the Lord ။တကယ်လို့ခမည်းနဲ့ကျွန်တော်မချိန်နိုင်ကားစီတော်မှာကြက်လိုက်တာဟွန်း။အမမကားကြက်တာမဟုတ်အထက်ကကြက်နေတာ။ကိုယ်ထဲကကြက်တော့ဘလို့မှရှောင်းလို့မရဘူး။ကြက်လိုက်တော့ရှောင်းပိတ်လည်းကြက်နေတာပဲထဲမှာ။အထက်ကကြက်နေတာ။အဲ့ဒါမချိန်နိုင်တာလေ။မကျေနပ်ဘူးလေများနေတော့ယောက်ျားလည်းကြည့်လို့မရမိန်းမလည်းကြည့်လို့မရတားတယ်ကြည့်တယ်ဘလူးပုံနေမှောင်မသိဘူးအထဲမှာကြက်နေတာချစ်တော်မတော်မိတ်ဆွေများဒါပေမဲ့ဒီအထဲကနေအော်ကိုတော်ဖျားကျေနပ်ရတဲ့ခါမှာကိုတော်လက်ရာအားလုံးကပြီးပြည့်စုံတယ်ဟာလေလုယာအားလုံးကချစ်စရာကောင်းပါတယ်ဖျားသခင်ဘုန်းတော်ထင်ရှားပါစေအချုပ်ကအဲ့ဒါဖြစ်တယ်ဖျားသခင်ကိုလှိုက်လိုက်လေလေကျေနပ်ခြင်းဟာအရာအားလုံးကိုပြီးပြည့်စုံတယ်ဖျားသခင်ဘုန်းတော်ထင်ရှားပါစေ။ကျမ်းစာမှာကြည်ပါ။ယာကုပ်ကသူ့အဖေအိဇက်ထံကနေပြေးပြီးတော့မှသူ့အမေရဲ့မောင်လာဗန်သူ့ဦးလေးလဲတော်တယ်။ယောက်ခမမဟုတ်ယောက်ကတိလဲတော်တယ်။လာဗန်ရှီမှာကျွန်ခံနေတယ်။မိန်းမတစ်ယောက်အတွက်9နှစ်၊2ယောက်အတွက်14နှစ်၊အုပ်စာအတွက်6နှစ်၊အနှစ်20လောက်နော်အနည်းနဲ့ဆယ်လောက်သူ့ရောက်ခတိရှိမှာကြုံခံနေတဲ့ခါမှာသူ့ရောက်ခတိကအကျိန်ကျိန်သူ့ကိုအနိုင်ကျင့်တယ်အမျိုးမျိုးအနိုင်ကျင့်တယ်တားနဲ့ပောက်ကွဲနေတဲ့ယာကုပ်ကသူ့ဆုတောင်းတယ်ဘုရားသခင်မခံနိုင်တော့ဘူးနော်မခံနိုင်တော့ဘူးနော်ဘုရားကပြောတယ်ကျေနပ်လိုက်ပါငါတိတယ်ဟာလေလုယာဟာလေလုယာယာကုပ်မင်းရောက်ခတိကမင်းကိုစေဂျင်တိတိအနိုင်ကျင့်တာငါသိတယ်ကျေနပ်လိုက်ပါ Praise the Lord ပြီးပြီးဆုံးသွားတယ်အဲ့ဒါလို့ကျေနပ်လိုက်တဲ့ခါမှာအနှစ်20ကိုကျော်လွန်သွားတော့စီးစိမ်ဥစ္စာမြောက်များစွာနဲ့တာသမီမြောက်များစွာနဲ့ထွက်ခွင့်ရသားတာကိုကျမ်းစာမှာတွေ့ရတယ်ချစ်တော်မတော်မမိတ်ဆွေများဒီနေ့ခမားနဲ့ကျွန်တော်လှုပ်ရမှာတခုတည်းပါအများကြီးခိုင်းအားလုံးမိတ်သွားလိမ့်မယ်တခုတည်းပါဖျားကိုနှလုံးသားတွေကလိုက်လိုက်လဲလဲကျင်းနေလိုက်ပါအခုချိန်မှာကျွန်တော်အထဲမှာတကယ်ကိုစိတ်မသာညီးတွားပြီးတော့မှတော့မကျင်းနှက်ချင်တယ်မြောက်များစွာရှိအောင်ရှိပါလိမ့်မယ်ကျွန်တော်အကြံပြုချင်တယ်ဖျားရှင်ခမားကိုချစ်တယ်ခမားဘာတွေခံစားတော့ကျွန်တော်မသိဘူးခမားမှာဘာတွေရင်ဆိုင်တော့ကျွန်တော်မသိဘူးဒါပေမဲ့သိတာတစ်ခုကတော့ဖျားသခင်ခမားကိုချစ်တယ်ဖယားတဲ့ခင်ဗျာအခက်ခဲအားလုံးကိုတိတယ်ဖယားဖြစ်တယ်။ဟာလေလုယာ။ကြိမ်မှမြောက်များဆိုကျွန်တော်ကလုံးလီနော်လုံးလီတက်တာအထီးကျန်ပြီးတော့မှငါ့ကိုဘယ်သူမှနားလည်းမပေးဘူး။ငါ့ဘက်ကဘယ်သူမှမယက်တည်ဘူးလို့ခင်ဗျာနဲ့ကျွန်တော်ထင်ကောင်းထင်မယ်။အဲ့ဒီအချိန်မှပင်ခင်ဗျာကိုဖယားနားလည်းပေးနေတယ်။ဟာလေလုယာ။အဲ့ဒီအချိန်မှခင်ဗျာအနားမှာဖယားသခင်အတူရှိနေတယ်။ဒါကြောင့်ဖယားကိုအာယုံပြုတ်ပြီးတကယ်ကိုနှလုံးသားတွေကကျေနပ်ရအောင်ဖယားသခင်ဒီခမားရဲ့ဘဝတတကိုပြောင်းပြန်လှန်ပစ်နိုင်တယ်ခမားရဲ့အခြေအနေအားလုံးကိုပြောင်းပြန်လှန်ပစ်နိုင်တယ်အဲ့ဒီဖယားကဒီနေ့ခမားကိုးကွယ်တဲ့ယေရှုခရစ်တော်ဖြစ်တယ်အဲ့ဒီဖယားဟာကျွန်တော်ကိုးကွယ်နေတဲ့ထိုယေရှုခရစ်တော်ဖြစ်တယ်ဒါကြောင့်ချစ်တော်မတော်မမိတ်ဆွေများမိသားစုထဲမှာဘယ်လိုဖြည့်ရှင်းရမှန်းမသိတဲ့ခက်ခဲမှုတွေမြောက်များရှိကောင်းရှိနိုင်တယ်ဖြည့်ရှင်းရမှမသိတဲ့အမှုတွေလိုက်မဖြည့်ရှင်းနဲ့ရှုပ်ကုန်လိမ့်မယ်ဖယားသခင်ကိုကြည်နိုင်ရအောင်ဟာလေလုယာလောလောဆယ်မှာနားမလည်နိုင်ဘူးကိုတော့ကိစ္စမရှိဘူးခမားနဲ့ကျွန်တော်နားမလည်ပေမဲ့ဖယားသခင်မှာနားလည်နိုင်တယ်ဟာလေလုယာကျွန်တော်တို့ကနားလည်နိုင်တဲ့အရေးချင်းနားလည်နိုင်တဲ့အဆင့်အတန်းမရှိသေးပေမဲ့ဖယားသခင်ဟာအလုံးစုံတတ်တယ်ကျွန်တော်တို့ကြံစီတွေးခေါ်စဉ်းစားတာထက်တာ၍တတ်နိုင်တဲ့ဖယားဖြစ်တယ်ကျွန်တော်ငငယ်တော့ကကြောင်းတက်တယ်ကျွန်တော်သူငယ်တန်းကိုနှစ်နှစ်တက်ခဲ့တယ်ကြာတာတော့မဟုတ်ပါဘူးနှစ်နှစ်တက်လို့ကြာတာမဟုတ်ကျွန်တော်တို့ကသူငယ်တန်းကြီးသူငယ်တန်းလေးတက်ရတယ်သူငယ်တန်းလေးအောင်တော့သူငယ်တန်းကြီးတက်ရတယ်ဒါမှဒီစာပဲပြန်သင်တယ်သူငယ်တန်းကြီးအောင်မှတက်တန်းတက်ရတယ်သူငယ်တန်းစာခက်လုံလို့ကျွန်တော်တို့ပြလွယ်ဘူးခန့်ခါကြောင်းပြေးခဲ့ဘူးတယ်ဒါမဲ့သူငယ်တန်းကြီးအောင်တော့တက်တန်းရောက်တော့သူများတော့ရှောက်မှပြောဘူးခင်ဗျားတို့ပဲပြောပြတာကိုစိတ်တယ်ဘာခံစားရဆုံးသူငယ်တန်းရှေ့ပြန်ဒီစာလေးများဟုတ်လို့ကျွန်တော်အောင်သွားပြီ
ดิสาลีเนี่ยだเมจนเราเฮฟวี่ဖြစ်နေတတန်းစာဘလူဖြစ်ရမှန်းကိုမသိဘူးနားမလည်နိုင်ဘူးだเมတတန်းအောင်သွားတယ်နှစ်တန်းရောက်သွားတယ်အမလေးတတန်းလောက်ကဒီစာလီเนี่ยပြက်တနာကနှစ်တန်းဒီလိုနဲ့ကြီးပြင်းလာတာဖြစ်တယ်ချစ်တော်ဘုရားမိတ်ဆွေများပမာစကားမှာရှိတယ်စိတ်လဲစိတ်အတောင်နဲ့စင်လဲစင်အတောင်နဲ့ကြားဘူးရဲ့နော်စိတ်ဆိုပျောစိတ်ကိုပြောတာပျောစိတ်ကဘယ်လောက်လောက်ရှိတယ် ไอ้ตะหลอกๆสิแต่เมียเปียวเสิกมาฉ่อเล็ดดิสิเปียวเสิกมาเนี่ยตะทองสว่าสิพอตู้มาฉ่อเล็ดดิสิตะทองสว่าสิสิมาแล้วตะทองสว่าสิตะทองจีนเนาะอยู่ๆเวอต้ายด่าละกวายกวาเวだจองอ่าเมียติติลีตั้วอะเทมติเนี่ยเปียวเสิกตะทองเนี่ยอะเสินนี่ล่ะโหดมั้ยล่ะตะทองตะทองสิสิได้ตู้มาแล้วตูละอกองเลยสอตู้มาแล้วตะทองสว่าสิสิมาแล้วตะทองสว่าสิเปียวจีนเนี่ยเดิบเบกะโลกะมาหลุไรหลุไรมาอะแค่ๆสิบาเด လူတိုင်းလူတိုင်းမှာဖွင့်မပြောနိုင်တဲ့ပြဿနာရှိအောင်ရှိနိုင်တယ်ဖွင့်မပြောနိုင်တာကိုဖွင့်ပြောမနေနဲ့ကိုတော့ဝယ်ပြောရအောင်ဟာလေလုယာဟာလေလုယာလူကိုသွားပြောရင်လေလူတွေကတခါကျဟုတ်တယ်နော်ဟုတ်တယ်စိတ်မကောင်းလိုက်တာအပြန်ကြရင်ဝမ်းသာကောင်းတယ်ကောင်းတယ်ဖြစ်တတ်တယ်တကယ်ပြောတာလူကိုရှောက်မပြောနဲ့ခမည်းဘက်ကတကယ်ရက်တီးပြီးရက်တာရေရှုပဲရှိတယ်ကိုယောက်ျားလေးယုံပြီးသွားမပြောနဲ့တော့ ငါ့ကိုအနိုင်ကျင့်တာကောင်းတယ်ဒီခါတော့ထိပ်ပြီဆိုဖြစ်တတ်တယ်ဟုတ်တယ်မလားကိုမိမလည်းသွားမပြောနဲ့ငါ့ရောက်ကြငါ့ကိုအချိန်လုံးပြစ်ဒီခါတော့သူခံရပြီကောင်းတယ်ဖြစ်တတ်တယ်ဆိုတော့ကျွန်တော်ဖွင့်ပြောရမှာကတဆူဒီသောဖရာယေရှုခရစ်တော်ကိုဖြစ်တယ်ယေရှုခရစ်တော်နဲ့တွေ့တဲ့အခါမှာအဲ့တုံဖာမောက်အလုံးစုံကိုအုံချပြောကိုတော့တားကတော့တမိကတော့ဒီလိုဖြစ်နေမခံနိုင်တော့ဘူးကိုတော့စာပြီး
ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုကြည်နာရအောင်ဘုရားသခင်ကကျွန်တော်မှာကောင်းမြတ်တဲ့ဘုရားဖြစ်တယ်ဘယ်တော့မှကျွန်တော်ကိုပစ်ထားတဲ့ဘုရားမဟုတ်ဘူးဟာလေလုယာချစ်တော်မတော်ဘာမေဆွေများကျွန်တော်ခဏလေးမတည့်ရရအောင် ကျွန်တော်အထူးကဘုရားသခင်ကိုအာယုံပြုတ်လဲမိမိသက်တာကိုစင်ကြင်ရအောင်ဒီနေ့ခမည်းနဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်ကျွန်တော်ကိုချစ်တဲ့ဘုရားတလောကလုံးမှာစိတ်အဝင်စားဆုံးကနှစ်ယောက်တည်းရှိတယ်အဲ့ဒါခမည်းနဲ့ကျွန်တော်ပဲဖြစ်တယ်ကျွန်တော်နဲ့ခမည်းကိုစိတ်ဝင်စားတဲ့ဘုရားကကျွန်တော်ရဲ့ခက်ခဲမှုတွေပြဿနာတွေပင်ပန်းမှုတွေအားလုံးကိုသိမြင်တဲ့ဘုရားဖြစ်တယ်ချစ်တော်မူ
खबर अनाग को चोटी मो पे भी अनाग को लाभ फांगी बे नो तेने ये सूख्रेटो सत्ते ये सूख्रेटो न लौ दारेगा चे ना तक लाइक लाइक ले ले नो नौका कुरो तागा तमीगा कुरोगो तगे चीना पारे लु चनरु वें खाया तगे न लौ दारेगा ने तीनिया मादा मकाबू ने से अतामा ने से चौदम्या बोमा ने से प्यूदम्या बोमा तटिया रे खाई मा कुरो प्या चीना चीबा अकाउं नो खेमो नो पी दो फया को चीना या अकाउं नो जनी दे पी रे फया टू चीना या अकाउं नो तादमी म्या अकाउं तो लौ म्या पी सें पी रे फया चीना या लोलो से मा नाम लेना ना मा न लौ दा रेगा चीना या ठो फया देखे ची दो मू आओ वे कौन दो मू म्या गो सले प्यू में फया चेटे चिटो मु रो मामी सू म्या तचा कुछ मा मिमी एत दाकू मिमी अति झोम छे दो जाओ सेंजे भी तेरे मचे न छे आम लू आम यहाँ फिखे रे या रे सी गए मिमी बसाने ठोक प्यो या कुरो चीना पारे लू फयाओ ठोक प्यो या तके न लो नारे का लाई लाई ले ले कुरो को चीना पारे लू नौका ने हुए खा भी रो मा प्यो ले ठोचे मा खम्या तता मा मैं ये भी रो मा चीना या मैं चीनी सी गाँव सी नाइने ताबी मैं बेलू अचीनी मा भी फिर सी गाँव कुरो को न लो नारे का
ไล่ไล่เลยๆจีนับပါတယ်กูတော့ဆိုတဲ့စကားလေးတစ်ခွန်းအားဖြင့်ဖခင်ကိုဝင်ခံပြီးတော့မှအတူတကွာဆုတောင်းဆက်ကအနံ့ကြပါစို့ဟာလေလုယာအိုးကိုတော့ဖခင်จีนับပါတယ်ကိုတော့ကိုจีนับပါတယ်တန်ရှင်တော်ဝိညာဉ်တော်ဖခင်ကိုတော့ကိုจีนับပါတယ်ယေရှုဖခင်ပြုတ်ခဲ့တဲ့အရာအားလုံးจีนับပါတယ် နာလေရရမြောက်များစွာရှိခဲ့ပါတယ်သို့တော်လေအုံနောက်နဲ့မမိနိုင်တဲ့နားမလဲတဲ့အရာတွေမြောက်မြောက်စွာရှိခဲ့ပါတယ်ဘယ်လိုပင်ဖြစ်စေကံဘူးဘယ်တော့မှမမှားတဲ့ဖခင်တာမျိုးကြံစီတာတဲ့တွေးကြတာတဲ့တာ၍ကြီးတော်မူအောင်အိုးပွဲကောင်းတော်မူကိုပြုတ်ပိုင်တဲ့ဖခင်ကိုရောကိုခြေနှက်ပါတယ်အဖာဆက်လက်အုပ်ဆိုးပါဆက်လက်လမ်းပြပါတာမိသားစုတယောက်ဆဲအတ္တသားအိမ်တော်မှာ တန်ရှင်သောဝိညာဉ်တော်ဖျားအစိုးရပြီးကိုရော့ကိုလိုက်လိုက်လေလေကျင်တဲ့သူတယောက်စီလည်းဖြစ်စီဖို့ဝိညာဉ်တော်ဖျားဒီနေ့ကိုရော့ကောင်းချီးပေးတော့ကြောင့်ယေရှုတည်းနဲ့ဆက်လက်အုပ်ဆိုးပါတန်ရှင်သောဝိညာဉ်တော်ကိုရော့အဖြစ်ချမ်းသာသောအတ္တတာနဲ့ချမ်းသာသောအပြုမူချမ်းသာတဲ့စိတ်နဲ့သဘောထားနဲ့ပြန်ရဖို့ကိုရော့ကိုကျင့်တတ်ပါတယ်အဖကိုရော့ကိုကျင့်တတ်ပါတယ်ဆက်လက်အုပ်ဆိုးပါဆက်
ပြောတော့ကြောင့်ကျင့်တ်ပါတယ်ဒီတမ်းမျိုးကြုံဆုံရတဲ့အမှုရတဲ့အားလုံးဟာလဲကိုတို့အထဲကကိုတို့အာပြဖြစ်နေတော့ကြောင့်ကျင့်တ်ပါတယ်ဖာဒီရာတွေအားလုံးကိုတို့အဘိုးလုံးဟာဒါဖြစ်စီပါဒါမျိုးအတွေးခေါ်တွေဒါမျိုးအကျင့်ကြံတွေပြုတ်မှုတွေဆောင်ရွက်စီအားလုံးကိုတို့အဘိုးလုံးဟာဒါဖြစ်စီပါအဖာဘုန်းကြီးချင်းဂုံပြုတ်ချင်းချီးမွမ်းချင်းအားလုံးကိုလက်တော်နဲ့အနှံကြပါ ตะคินเยชูนามะကိုမြှုပ်ပြီးဆုတောင်းကြပါတယ်အဖမြတ်စွာသောဘုရားသခင်အာမင်ဘုရားသခင်ကိုလက်ကုပ်တည်းချီးမွမ်းပါ